chú cháu là mà phân xin em mấy sự bia là xin phân xin mai phân luôn cái này bị đẹp nó em mà cho nó là ví dụ a cú đồ sai e cú phí thông e đồ sai e cú cháu cho là ví dụ đồ sai e cú là mà lăng khổ thang hồi đó em là ví dụ bà bố mà vài về cú tí xong em đồ sai e gì e tu cháu cho nó hoa toàn tí được rồi này nó ông mà cho nó e cú là bị a cú thô lại mày mà e đồ sai e cú phụ tí được rồi này nó is ga 40 လို့တစ်ချက်ပြောင်းထားမယ်မပြောင်းမှကျွန်တော်အလုပ်လုပ်ချင်အောင်โอเค live function ကိုလမ်းခေါ်မယ် fuc func ဆိုပြီးတော့ကျွန်တော်က function ကို dollar sign h ကိုလမ်းပို့လိုက်မယ်ဟုတ်ပြီနော်ပြီးကြရင်ကျွန်တော်က account ကိုလမ်းပြီးဖြည့်ထုတ်ခြင်းမယ် dollar sign h ကိုပို့ပြီး semicolon ခံရပါနော်အဲ့ refresh လုပ်လိုက်20လို့ပြလိုက်မယ် h is 20ပေါ့နော်အခုကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ h ကိုတန်ဖိုးပြောင်းလိုက်မယ်ဟုတ်ပြီနော် h ကို dollar sign h ကိုကျွန်တော်ကဘာလို့ပြောလိုက်မလဲဆို40ပြည့်ဖြစ်သွားပြီလို့နော်အဲ့ဒါပြီးတော့ကျွန်တော် my fan ကိုလမ်းခေါ်မယ်ဟုတ်ပြီလား my fan ကိုကျွန်တော်ဘာလမ်းခေါ်မှာလဲ dollar sign h ကိုလမ်းခေါ်မှာเนาะအဲ့ဒါဒီတစ်ချိန်ကျတော့ကျွန်တော်အရှိမ20နောက်မှ30ဖြစ်သွားဘာကြောင့်လဲ variable တန်ဖိုးကပြန်ပြောင်းသွားလို့လေเนาะဟုတ်ပြီလားတိတ်တော့မရှိဘူးမရှိဘူးအဲ့ဒါရှင်းအောင်ကျွန်တော်တစ်ချက်ပြောပြရမယ်ဒီဘက်ကနေကြည့်ရင်မရှိဘူးဟိုဘက်ကတစ်ဖက်ကနေကျွန်တော်ပြန်ကြည့်မယ် vice versa ဆိုတော့เนาะအဲ့တော့ h တန်ဖိုးက20ဟုတ်ပြီလားအဲ့မှာကျွန်တော် my fan ကိုလမ်းခေါ်မယ် my fan ကိုလမ်းခေါ်မယ်ပြီးရင် dollar sign h ကိုထည့်ပြီးလိုက်မယ်ဟုတ်ပြီလားပြန်ကြောင်းကအက်ကောဓမ္မလာအက်ကိုဆိုပြီး line break လေးခံထားအောင်ပဲဒီတိဘာမှမရှုပ်ဘူးเนาะကျွန်တော်က function ကိုခေါ်တယ် hey h tempo လမ်းပို့ပေးတယ် function က၎င်း h tempo ကိုဖြည့်ထုတ်တယ်ဟုတ်ရနော်ပြန်ကြောင်းဘာလုပ်မလဲဆိုတော့အက်ကိုဆိုပြီး dollar sign h ကိုပြန်ပြီးဖြည့်ထုတ်မယ်ရပြီနော် refresh လုပ်လိုက်20ပဲ okay ပြဿနာမရှိဘူးဒီတိ function မှာရှိရဲ့ h ကလည်းအဖြည့်ထုတ်တဲ့20ပဲ function အပြင်မှာရှိရဲ့ h ဖြစ်တဲ့ဒီကောင်အဖြည့်ထုတ်တော့လဲ20ပဲเนาะအဲ့မှာကျွန်တော်ကဘာလုပ်လိုက်လဲဆိုတော့ဒီမှာအပြောင်းလဲရှိတာ dollar sign h ကိုကျွန်တော်က40လို့ပြောင်းနေလိုက်တယ်ပေါ့နော်အဲ့ဒါဆိုဒီမှာ refresh လုပ်လိုက်ရင် function ရဲ့ variable က40အပြင်ရဲ့ variable က20ပဲရှိသေးတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘာဖြစ်ချင်တာလဲဆိုတော့ဒါပုံမှန်အလုပ်ငန်းစဉ်ပဲပုံမှန်တပေါ်တရားပဲအဲ့မှာကျွန်တော်နည်းနည်းထူးခြားချင်တာဒီ clamp ပို့လိုက်တဲ့ age အပြောင်းအလဲဖြစ်တဲ့အခါကျရင်ကျွန်တော်ကဟဲ့ဒီအပြင်ရဲ့တန်ဖိုးကအပြောင်းအလဲဖြစ်စေချင်တယ်လို့ကျွန်တော်ပြောမယ်အဲ့ဒါဆိုကျွန်တော်ကလာပြီးတော့ ampersand ခံလိုက်မယ်နော် ampersand ခံလိုက်မယ်ပြီးတော့ refresh ချက်နေလိုက်မယ်ကြည့်လိုက်အပြင်တန်ဖိုးကပြောင်းသွားတယ်။အပြင်က20ရပါ။ဘာဖြစ်သွားလဲ40ဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့ကလမ်းပို့တော့ ampersand နဲ့လမ်းပို့တာ။ ampersand နဲ့လမ်းပို့လို့ဆိုပြီးတော့ဘာလဲ။ memory မှာတနေရာလေးကို share သုံးတော့မှာ။ဟုတ်ပြီနော်။ဒီတည်းက variable နဲ့ဒီအပြင်က variable မတူဘူးလေကျွန်တော် local variable နဲ့ global scope variable နဲ့မတူဘူး။အဲ့မတူတဲ့ variable တစ်ခုကတန်ဖိုးလည်းတူစေ function ရဲ့အပြောင်းအလဲရဒီဘက်ကအပြင်ကောင်တက်ရောက်စရာအကြောင်းမရှိဘူး။အခုဘာကြောင့်တက်ရောက်နေလဲဆိုတော့ကျွန်တော်တို့ h ကိုလှမ်းပို့ကြရာလှမ်းဖမ်းတဲ့အခါကျရင်ဘာနဲ့လှမ်းဖမ်းလဲ ampersand ဆိုပြီးတော့ reference value ကိုလှမ်းဖမ်းတာနော်။ဒီတိုင်းကျွန်တော်တို့ပုံမှန် value ကိုလှမ်းဖမ်းတာပုံလို့နော်။ဘာ value ကိုဖမ်းတာလဲ reference value reference value ဆိုတာ memory ထဲမှာ share သုံးတော့မယ်လို့ပြောတာ။အဲ့တော့သူပြောင်းလဲတဲ့အခါကျရင်အပေါ်ကကောင်လည်းအပြောင်းလဲလုပ်ချင်းခံရတယ်လေနော်။အပေါ်ကကောင်ပြောင်းလဲဖြစ်တဲ့အခါကျရင်လည်းသူကအပြောင်းလဲခလုပ်ခဲ့။ဥပမာကျွန်တော်တို့သူ့အချိန်မှာ40ပေါ့နော်။okay ဒီမှာပဲကျွန်တော်တို့လာပြီးဒီကောင်ကိုတစ်ချက်ဖြတ်လိုက်မယ် control d နဲ့နော်ဒီမှာလာပြီး h ကိုကျွန်တော်တို့တန်ဖိုးတစ်ခုပြောင်းလိုက်မှာပေါ့အာ r ကိုဆိုပြီးတော့ total sign h ကို60လို့ပြောင်းလိုက်မှာဟုတ်ပြီနော်60လို့ပြောင်းဒီမှာလာပြီး my fan ကိုဖြည့်လာထုတ်ကြည့်ပါ my fuc fan ကို total sign h ဆိုပြီးလှမ်းပေးပြီးဖြည့်ထုတ်ကြည့်နော်ဒီမှာလာပြီးကျွန်တော် r ကိုဆိုပြီး line break လေးခံလိုက်အောင်ပဲတိတ်တော့ဒီကောင်ဒီဘက်ကကျင်းတော့တိတ်မထင်ရှားအောင် refresh လုပ်လိုက်အဲ60လို့ပြောင်းလိုက်ဒီမှာတော့တိတ်မထင်ရှားအောင်ဆိုတော့ပြန်ဖြတ်လိုက်မယ်ဒီမှာလည်းကျွန်တော်ပြန်ဖြတ်ထားမယ်ဟုတ်ပြီနော်ဒီမှာလည်းကျွန်တော်ပြန်ဖြတ်ထားမယ်ဒီဘက် function ဘက်ကပဲလမ်းချမယ်နော်အကောင်ပို့ပြီးရှင်းတယ်နော်အဲ့တော့ h က20တယ်ကျွန်တော်လာပြီးတော့ဘာလုပ်မလဲအဲ့ဒီ my fan ကိုလမ်းခေါ်မယ်ပြီးရင်ကျွန်တော်ကဘာပို့မလဲ h ကိုလမ်းပို့မယ်ပို့တဲ့အခါကျရင်ကျွန်တော်ဘာအနေနဲ့ပို့မလဲဆိုတော့ဒီဘက်ကလမ်းဖမ်းတဲ့ကောင်ကသူ့ကို reference အနေနဲ့လမ်းဖမ်းမယ် copy ကူးပြီးဖမ်းတာမဟုတ်ဘူးအဲ့ဒီဒီ h တန်ဖိုး assign လုပ်ထားတဲ့ memory နေရာမှာပဲလမ်းညွှန်ထားတာဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ဒီမှာလာပြီးတော့ r ကိုဆိုပြီး library လေးခံလိုက်မယ်ပြီးရင်ကျွန်တော်က၎င်းတန်ဖိုးဖြစ်တဲ့ total sign h ကိုဖြည့်ထုတ်မယ်အခုအချိန်ဒီကျွန်တော်တို့ကဒီမှာ r ကိုဆိုပြီးတော့ဘာလဲdollar sign h ကိုဒီမှာလည်းဖြည့်ထုတ်မယ်လောလောဆယ်အချိန်တွေထောအားလုံးက okay တယ်ပြောင်းလဲမရှိဘူးအကယ်၍ဒီဘက်ကနေပြီးတော့ h တန်ဖိုးကိုကျွန်တော်က60လို့ပြောင်းလဲခြင်းပြောင်းလဲခဲ့ရင်အဲ့ဒီအတွင်းထဲမှာဒီ function အတွင်းထဲက local variable ရဲ့အပြောင်းအလဲကဒီ global variable ကိုကလမ်းထိနေမယ်ဘာကြောင့်လဲ ampersand နဲ့လမ်းပို့ထားလို့ဒီမှာ refresh လုပ်လိုက်ရင်လမ်းထိနေတော့မလားအဲ့တော့နည်းနည်းသဘောပေါက်အောင်ကြိုးစားပါဒီသင်ခန်းစာတော့ဒီလောက်ပါပဲဒါလေးသက်ပါနော်